အားလုံးပဲမင်္ဂလာပါအားလုံးမင်္ဂလာပါခင်ဗျာ၄တောင်မပြောရှင်းတာနော်ကျွန်တော်ရဲ့ People Channel လေးကနေမိတ်ဆွေတို့အားလုံးကိုပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာပြောပြမှာတော့ပတ်ကြီးဆော့တဲ့လူတွေအဲ့မှာဖုန်းတွေ run 2 run 3 run 4လောက်နဲ့ဆော့တဲ့လူဘာခွာမပြောင်းလဲဟဲ့လေးနေခဲ့ရင်ကျွန်တော်ပြောတဲ့နီလန်းလေးကဘရိုအတွက်အသုံးတယ်မယ်အသုံးဝင်မယ်ဗျာအဲ့ကြောင့်ကျွန်တော်ရဲ့ဒီဗီဒီယိုလေးကို like and subscribe လုပ်သွားခဲ့ပါကဲကျွန်တော်တို့အရင်ဆုံးအဲ့ဒါမစခင်မှာဘယ်လိုသွားလိုက်မလဲဆိုရိုးရိုးဒီဇိုင်း game result ကိုကျွန်တော်အရင်ဆုံးပြမယ်ဗျာဖုန်းထဲမှာပါတဲ့ဟာပဲကျွန်တော်ဝင်လိုက်မယ်game နဲ့ကိုကျွန်တော်ရိုးတန်းဝင်လိုက်ပြီကျွန်တော်တန်နဲ့တိုးထားမယ်game နဲ့တအားကျနေပြီကျွန်တော်တန်မကြားမကြောက်လို့စောက်ချိုးကြီးတန်မကြားရင်ဘရိုမနားထောင်တာတမျိုးဖြစ်ကုန်မယ် My God wow ဟုတ်ပြီကျွန်တော်သွားလိုက်ပြီ game နဲ့သွားပြီးခဏလေးစောင့်ပေးပါโอเคကျွန်တော်ထပ်ပဲဝင်လိုက်တော့မှတခါ rejoin ပဲလုပ်ပြီးတော့ training ground နဲ့ကိုပဲသွားပြမယ်ဒါပေမဲ့90 fps ကတော့ဒီထဲမှာဆင်ပြေပြ iPad view ကတော့ဒီထဲမှာမသိတာဘူးဒါပေမဲ့လည်းကျွန်တော်အရင်ဆုံးပြမယ်ကဲဒါကတော့ကျွန်တော်ရဲ့ 60 fps ပါကျွန်တော်နောက်ပြီးဒါလေးပြောင်းအောင်မယ်ဒီကောင်နေမှာမိုင်းကုန်ထားပါတယ်ကျွန်တော်ဒါမသိသေးလေးနဲ့โอเคပါဒါကတော့ကျွန်တော်ပြအောင်ဟိုဒါကကျွန်တော်ရဲ့ graphic ထဲမှာ extra me 60 fps ပဲရပါတယ်အဲကျွန်တော်ထားတဲ့ပုံစံလေးပါ60 fps ပဲရပါတယ်အဲ့မှာကျွန်တော်ကဲ60 fps ဆိုကျွန်တော်ဖြုတ်လိုက်ကြအောင်90 fps ပဲတက်ယူမလားအဲ့ထက်မှာ90 fps လည်းယူလို့ရတယ်90 fps နဲ့ iPad view လည်းလုပ်လို့ရတယ်ဘာပြောနာကျွန်တော်ကတော့90 fps နဲ့ iPad view လို့ပြသမှာဖြစ်ပါတယ်ဟေး let's go ကျွန်တော်ဒါလုံးလုံးထွက်လိုက်မယ်โอเคလုံးလုံးထွက်ပြီးရင်ကျွန်တော်ဒီကောင်ကိုရှင်းလိုက်မယ်ရှင်းလိုက်ပြီဆိုရင်ကျွန်တော်ဘယ်သွားမလဲပေါ့ဘယ်သွားမလဲဆိုတော့ကျွန်တော်ပြောမယ် Play Store ကိုသွားမယ် Play Store ကိုသွားပြီးတော့ကျွန်တော်ရိုက်ရှာမယ်ဆို90 fps PUBG ရိုက်ရှာမယ်ဒီကောင်လေးပါဒီဒါလေးကတော့ပြောမှဆိုနားမလဲတဲ့သူတွေ game မှာဆိုပြီးတချို့ဒီ knowledge ဘိုင်းမှာအားနေလူတွေစင်ပြီးတယ်ဗျာဒီကောင်လေးကို down လိုက်မယ်ပြီးရင်ကျွန်တော်တို့ item ကိုဒီ icon file ကိုဖြုတ်တယ်လေကျွန်တော်နောက်မှပြောပြမယ်ကျွန်တော်အရင်ဆုံး file တွေကို software တွေကိုသွားမယ်ဘယ်လိုလုပ်မလဲဆိုတော့ဝင်လိုက်မယ်ဝင်ပြီး version တွေပဲဒီတိုင်းလေးပေါ်လာလိမ့်မယ်အစောပိုင်းစဝင်တော့ permission တွေပဲတောင်းရင်တောင်းမယ်ဗျာကျွန်တော်ဒီတိုင်းပဲရတယ်ဗျဝင်တော့ကြောအမှ custom domain လည်းလုပ်လို့ရတယ်ကွာတူလည်းလုပ်လို့ရတယ် custom 90 fps လည်းလုပ်ရတယ်ဒါပေမဲ့ကျွန်တော်ကသူတို့ပေးထားတဲ့ iPad view နဲ့90 fps ကိုလုံးမှာပြတယ် Korea version ဆို Korea version global ဆို global ကျွန်တော်ဥစ္စာ global မလို့ global version ကိုပြောင်းထားတယ်ကျွန်တော်တို့ဘာအောင်နှိပ်မလဲဆိုတော့ဒီကောင်လေးပေါ့ iPad 90 fps ပို့ပြီးအကောင်လေးကိုကျွန်တော်တို့အမှ unlock ဆိုတာဒီမှာ unlock iPad view ဆိုတာလေးကိုကျွန်တော်ဒီဘက်ကဟာလေးဖွင့်လိုက်မယ် unlock iPad view ဒီကောင်လေးပါ okay ကျွန်တော်ဝင်လိုက်မယ် unlock လုပ်နေပြီ iPad view နဲ့90 fps ကျွန်တော်လေးကိုအမှန်တူကျွန်တော်ဝင်နေမယ်ကျွန်တော်လေးကြည့်ပေးလိုက်ပါ oh no ဒီခုနေကြတယ်နဲ့အခါစောတိုင်းဒါကြီးပဲတော့ချော့လုံနေရမှာလားမလုံရပါဘူးအခါဆိုရပါပြီခဏလေးပါကျွန်တော်ရှေ့နေတယ်โอเคသူမရှိတယ်ဒီလောက်ဒီစိတ်ရှင်ကောင်းပါပဲโอเคကျွန်တော်အဲ့မှာရသွားပြီဆိုရင်ဘယ်ကိုသွားမလဲဆိုစောင့်ဝင်ကျွန်တော်တို့ဘယ်ကသွားမလဲဆိုဒီကသွားမယ်နောက်တစ်ခါဒီတစ်ခါဝင်ပြီးသွားရင်နောက်ခါကျတော့ဒီ software တွေဝင်ကြမလို့ဗျာဘရိုအသုံးမလို့လည်းဖြတ်ပလိုက်လို့ရပြီโอเคကျွန်တော်အဲ့ထန်လေးလမ်းကိန်းနဲ့သွားလိုက်မယ်ဒီတစ်ခါတော့ကျွန်တော်ဟို training ground နဲ့မပြတော့ဘူးဗျာ leave it ထဲကိုပြမယ်ဒီကျွန်တော်ဆော့ရဖုန်းဆို Redmi Note 12 Pro Plus ဖြစ်တယ်ဒါပေမဲ့ Android ဒီမှာသိရမလား iPad view တော့မရဘူးပေါ့ဒါပေမဲ့အခု iPad view လည်းရမယ်90 fps လည်းရမယ်ဘယ်လောက်အဆင်ပြေလဲ Proโอเคပါခဏလေးစောင့်ပေးကြပါကျွန်တော်မှ cancel လုပ်လိုက်ပြီးတော့ဘယ်ထဲကိုသွားမလဲဆိုကျွန်တော်တန်းပြီးတော့ပဲသွားပြီးလိုက်တော့မဗျာဒီဟာဒါလာယူခိုင်းနေဒီဟာရင်တော့ကျွန်တော် leave it ထဲကိုသွားလိုက်မယ်တို့ပွဲထဲမှာပြစ်ပြမယ်ပွဲထဲမှာဘယ်လိုနေမလဲဘယ်လိုဖြစ်မလဲပေါ့ကြည့်လိုက်အောင်ဒါရနားမလဲတူတွေလည်းအဆင်ပြေပေါ့ဒီ software လေးဝင်မယ်ဒါလေးနေမယ်ကျွန်တော်ရှင်းပြတဲ့အဆင်းလေးတိုင်းလုပ်သွားရင်အားလုံးအဆင်ပြေပါတယ်โอเคဒီမှာဆိုရင်ကျွန်တော်ခုနပြောင်းထားတဲ့လက်ကွက်ကနေသူက define တွဲလိုက်ရင်ဒါမျိုးဖြစ်သွားတယ်
ကျွန်တော်အဲ့ဒါကိုဘယ်လိုပြန်ပြောမလဲဆိုတော့ကိုထားတဲ့ဟာကိုရှိရထားလိုက်မပြောင်းဘူးဗျာကျွန်တော်ဆိုနံပါတ်3ဆိုရင်3ပဲပြောင်းမယ်ကွန်ထိုးတွေကဘာပိတ်သွားမယ်ဆိုရင်ပြန်ဖိုင်ရတဲ့ original ပြန်ပြန်ကျွန်တော်ဘာပြောင်းမကြည့်လောက်မှာကျွန်တော်မပြောင်းပါဘူးအဆင်ပြေပါလေအခုကြည့်ပါအားလုံးအဆင်ပြေတယ်ခင်ဗျာပြစ်လို့ကတော့တကယ်မိုက်တယ်ဒီချိန်မှာလူပေါင်းတိတိလေး iPad ပြရပဲချိန်မှာမြင်ရမယ်ကျွန်တော်ပြပါမယ်ကျွန်တော်နဲ့အတူဗီဒီယိုလေးဆောင်းအောင်ကြည့်ပေးပါဘရိုအတွက်လည်းရိုးရှင်းပါတယ်နားလဲစီမဲ့နီးလေးပဲကျွန်တော်အများအားမျှဝေပေးရဖြစ်ပါတယ်ကျွန်တော်ရဲ့ tutorial ရဲ့မခက်ဘူးဗျာသူများရေလို့ဟိုထဲသွားဟိုဖိုင်လို့ဒီဖိုင်လို့ကျွန်တော်မဟုတ်ဟာရမအဲ့လိုမပြောနဲ့လေကွာဗျာကျွန်တော်ဒီ software လေးနဲ့တချို့မသိရလူတွေအဆင်ပြေအောင်လေးကျွန်တော်ညှောက်ပေးရဖြစ်ပါတယ်ကျွန်တော်ဒါမှ follow လုပ်လိုက်မယ် bro ပြကြတယ်ကျွန်တော်ဆင်းမယ် export ရမဟုတ်ဗျာဒီနားလေးကျွန်တော်ဆင်းလိုက်မယ်သူကပြောမယ်ဆိုဒီ file ဒီကောင်းဒီ software လေးကစကုတ်လေးနည်းနည်းငြိမ်နေဗျာအဆင်ပြေတယ်ကျွန်တော်အရင်ကတည်းကလည်းသုံးခဲ့တယ် no ban မှာအဆင်ပြေတော်တော်အဆင်ပြေတယ် enemy ကပါနေတော့ခါရောက်တောက်ခံရမှာထင်တယ် okay အဲ့မှာကြည့်ပါကျွန်တော်မှ MB view လေးရပါတယ် MB view လေးရတော့ရှင်းပါတယ်လို့မြင်လို့ကြည့်ကြီးပဲကျွန်တော်ကတော့ဒါမှပြစ်တယ်ဘူးတကောင်တော့ white လိုက်အောင်မပြစ်တယ်ဘူးပဲဗျာကီရီရလည်းခလေးကီရီလောက်ရှိရကျွန်တော်ကဲကျွန်တော်ဘယ်ကောင်ဒီကောင်ဘယ်မှာကြည့်ကြမလဲโอเคပါကျွန်တော်နေပြောက်ထဲဆိုမမြင်ရဘူးတိတ်ပြီးနော်ဘောတန်ပေးလိုက်နော်ကျွန်တော်ဘောတန်ပေးရလို့ပဲပြစ်ပါတယ် nice ပေါ်မလာသေးပါဘူးဟုတ်ပါပြီကျွန်တော်ပြချင်တာကဒီ90 FP ရပဲ90 FP နဲ့ iMac view ကျွန်တော်အဓိကထားပြချင်တာပါဒီမှာကြည့်ပါဒီပေါင်လေးဆိုလဲတေးသွားတယ်အဆင်ပြေတယ်ဗျာဒီမြင်ကွင်းကြီးဆိုလဲကျဲသွားတယ်ကြည့်ရတယ်ဟို Android phone နဲ့ဗျာဟို iPad နဲ့ ဆော့တယ်လို့ခံစားချက်မျိုးရမှာဗျာသူကလည်းတက်တယ်ဗျာဒီမှာကြည့်တနက်ပြောင်းပြီးဟောအဆင်ပြေတယ်အဆင်ပြေတယ်တော်တော်လေးပြေရှင်းပြမလားဘာလုပ်မလဲအဆင်ပြေတယ်ခင်ဗျာကျွန်တော်သဘောကျတယ်ကျွန်တော်လည်းအကြောင်းဒါနဲ့ပဲဆော့တယ်ကိုဖုန်းက 6G FP ရဲ့ဒါပေမဲ့ဒီ software လေးနဲ့ဆိုရင်ပို့ပြီးတော့ဆော့ရတာပို့စမှုဖြစ်တယ်ဗျာအဆင်ပြေတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်ပြပြအောင်ဆော့ဆိုလည်းဒါဆိုလွတ်ပါမပါသေးဘူးဗျာโอเคပဲကျွန်တော်ထွက်လိုက်ပါတော့မယ်โอเคပါအားလုံးအဆင်ပြေကြမယ်လို့ထင်ပါတယ်ကျွန်တော်ဒီနေ့ပြောပြရတာတွေကဘရိုအတွက်အသုံးဝင်တဲ့အကျိုးရှိရဆိုရင်ကျွန်တော်ကိုစာအုပ်ပေးနေ like subscribe ကလေးလုပ်သွားခဲ့ကြပါနောက်လည်းဒါမျိုး tutorial လေးပညာရမယ့် tutorial ကျွန်တော်တင်သွားမယ်ဖြစ်တဲ့အတွက်ကျွန်တော်က subscribe ကလေးလုပ်သွားခဲ့ပါအားလုံးအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ